ဒီနေ့အကြောင်းအရာလေးကတော့ကျွန်တော် daily blog လေးအနေနဲ့ကျွန်တော်ရိုက်ပြပေးထားတာပါဒီနေ့ကတော့ကိစ္စလေးရှိတာနဲ့ကျွန်တော်အောင်မင်္ဂလာအဝေးပြေကိုသွားပြီးတော့ပစ္စည်းလေးတခုသွားပို့တာဖြစ်ပါတယ်လိုက်ပါကြည့်ကြပြပါဦးအရင်ကဆိုရင်ကျွန်တော်ပြီးထွက်တော့မယ်ဆိုရင်ဒီမှာလက်မှတ်လာဖြစ်ကြတာပေါ့ဗျာအခုကတော့ကျွန်တော်တို့ online ခေတ်ဖြစ်နေတော့ online ဘဝပဲကျွန်တော်အလွယ်တကူရှာပြီးတော့ကားလက်မှတ်ကိုဖြစ်ပြီးတော့မှကျွန်တော်တို့ဘက်ကင်းရနေရှင်းပြီးတော့မှအေးစစီလာပြီးတော့ကားစီးလို့ရပါတယ်အခုရပိုင်းတွေကကားတွေကကျွန်တော်တို့ခီးသွားတဲ့လူသိမရှိတဲ့ပုံပဲကားတွေတော်တော်များများတွေ့ရတယ်အရင်ကဆိုရင်ဒီကားတွေဒီနေ့မှအဲ့လောက်ကြီးများနေခီးထွက်ကြတာပါညာနဲ့ဆိုတော့လေအခုကတော့ခီးသွားတဲ့လူသိမရှိဘူးထင်တယ်ကားစီးပြီးတော့ကျွန်တော်ဒီထဲကိုလာပြီးဆိုလဲအထဲကိုလမ်းလျှောက်ဝင်ရမှာလေအဝေးဆိုတော့အဲ့ဒါနဲ့ပဲကျွန်တော်လည်းဆိုင်ကင်ငားပြီးတော့ပဲဆိုင်ကင်နဲ့ပဲတခါလည်းလာပြီးတော့ဆိုင်ကင်နဲ့ပဲတခါလည်းပစ္စည်းယူပြီးတော့ပြန်လိုက်တာပေါ့အဲ့ဒါပို့ပြီးတော့အဆင်ပြေတယ်နှုတ်ဆိုရင်လမ်းလျှောက်ရတာဝေးကြီးဖြစ်နေမှာပေါ့အခုကတော့ကျွန်တော်ကားဝင်းထဲမှာရောက်နေပြီပေါ့ဗျာကားဝင်းထဲနဲ့ပတ်ပြီးတော့ကျွန်တော်သွားမယ့်နေရာသွားနေပါတယ်အရင်ကဆိုရင်ကားနဲ့ပစ္စည်းလာပို့တော့ဟာဆိုရင်ကားတွေကဝန်ဝေးလန်းဖြစ်နေတော့လမ်းတစ်ခုမှားသွားပြီဆိုရင်အကြာကြီးပဲပြန်ပတ်နေရတာအမကားပိတ်နေရတယ်ဆိုရင်ဒီမှာတနိုင်းနှစ်နိုင်းလောက်ကြာသွားပြီအကြံအဆင်ပြေတော့လမ်းမမအောင်တစ်ခါတည်းဒေချာမေးမြန်းပြီးတော့ဝင်လိုက်တာပို့ပြီးတော့ခီးပို့တွင်သွားတာပေါ့ဘုံမဆိုရင်လမ်းမှားသွားရင်အမဟိုပတ်တူပတ်နေဒီမှာသွားလဲနေတချို့ကားလိုက်နေဆိုရင်တချို့ဆိုရင်လူတွေခီးသွားတာပါညာသိမရှိတော့ပစ္စည်းတွေပဲပို့နေကြတာအဲယာကွန်ပတ်စတီဆိုရင်လည်းခုံနေဖြုတ်ပြီးတော့ပစ္စည်းပွဲပို့နေကြတာအခုလည်းအဲ့လိုမျိုးပဲဖြစ်နေခီးသွားတဲ့လူတွေကသိမရှိကြဘူးပစ္စည်းအသေးမွှားပို့တာပါညာဆိုလည်းသိပြီးတော့ဈေးတော့မရှိပါဘူး2000 3000 4000 5000လောက်ပါပဲပစ္စည်းရန်ကြီးမှတောင်းကနဲ့နေပေးနေတာဒီရှိရနေရတော့ကားကြီးပြန်ပြီးတော့ဆက်ရောက်တဲ့နေရာပေါ့ arrival ဆိုတော့ပစ္စည်းလည်းပို့ဆရာရှိရပို့ထုတ်ဆရာရှိရလည်းထုတ်ပြီးသွားပြီဆိုတော့ပြီးရင်ပြန်ဖို့ပဲရှိပါတော့လေဒီအကြောင်းအရာလေးကတော့ကျွန်တော်ရဲ့ daily blog လေးနေနဲ့ကျွန်တော်တင်ဆက်ပေးရတဲ့အကြောင်းဖြစ်ပါတယ်ကျွန်တော်လည်းအတူလိုက်ပါကြည့်ကြပြီးတာဒီလိုများများကြီးတင်ပါတယ်ကျွန်တော်ရဲ့ YouTube channel လေးကိုလည်းအားပေးကြဖို့ကျွန်တော်တောင်းဆိုပါရစေကျွန်တော်ရဲ့ page လေးကိုလည်း subscribe လေးနှိပ်ပေးထားကြပါကျေးဇူးများများကြီးတင်ပါတယ်